မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Top Radio Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာယခုဖတ်ပြပေးမယ့်ဝတ္ထုတို့လေးကတော့အင်္ဂလိပ်စာရေးဆရာကြီး William Wyman Jacob ရေးသားတဲ့ဝတ္ထုစာရေးဆရာကြီးတော်ရဆွေဘာသာပြန်ထားတဲ့လက်ဝတ်ချန်ပီယံရွှေလက်သီးနဲ့စိန်လက်သန်းဆိုတဲ့ဟာသားဝတ္ထုတို့လေးကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာစီစဉ်လေးကိုမစတင်မီ Subscribe လုပ်ရသေးတဲ့ကျွန်တော်ရဲ့မိတ်ဆွေများလည်းကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးကြပါအောင်လို့တောင်းဆိုလိုက်ရပါတယ်ခင်ဗျာမြန်မာနိုင်ငံမှာနားဆင်နေကြသောမိတ်ဆွေများအနေနဲ့လည်း VPN လေးဖွင့်ပြီးနားဆင်ပေးသင့်လို့ပါတယ်ခင်ဗျာဤဝတ္ထုတို့လေးကိုရေးသားသောမူရင်းအင်္ဂလိပ်စာရေးဆရာကြီး William Wyman Jacob နဲ့မြန်မာဘာသာကိုပြန်ဆိုတဲ့ဆရာကြီးတော်ရဆွေတို့အားလည်းရိုသေလေးစားသမှုနဲ့ဂါရဝပြုအပ်ပါတယ်ခင်ဗျာလက်ဝတ်ချန်ပီယံရွှေလက်တိနဲ့စိန်လက်တံမြစ်ထဲ၌မော်တော်နှစင်းရှင်၍မော်တော်စလင်နှစ်ယောက်သည်တဦးမော်တော်ကိုတဦးတန်ကြိတ်နှင့်ပေါက်၍ဆွဲရင်းကြည်သေးနေကြသည်ဒါကိုငေးကြည့်နေသောစိတ်ကန်းဆောင်အဖိုးအိုအားအနီးရှိကူလီကောင်းကြီးအားအနီးအောင်ချဲထားသောမော်တော်မစလင်သည်ရည်သားဖြစ်သူမကြမီကနောက်လူနှင့်လက်ထပ်သွားတော်လဲစိတ်ထိကြိုက်ပုံမပေါ်ပြောပြောနေသည်သာတွေ့ရကြောင်းပြောသည်ညဆောင်အဖိုးအိုကမိမရှိသေးသောသူ့ဆေးတံကိုတရှိရှိနဲ့မြည်အောင်ရှာရင်အချစ်ဆိုတာကျွတ်တို့အသင်မောသားတွေနဲ့တဲပြီးတော့လမိုင်းမကတ်လှဘူးဗျာဒါလည်းပဲဒုကောင်တွေကအမှတ်ရှိကြတာမဟုတ်ဘူးရက်ရှိသားများပင်လယ်ထဲမှာတဝက်လယ်လယ်သွားနေကြရတော့ဂုံးမော်ပြန်ရောက်တယ်ဆိုရင်တခါလဲမိမအရက်နဲ့ဖဲဦးတန်လိုက်ကတန်လိုက်ကိုပြည့်ကတည်းကကတ်ကြတော့တာပဲဒင်းတို့တည်းရကျုပ်လူသားညသောအလုပ်လုပ်ပြီးတော့တနေကုန်တနေကန်းအိမ်မာနေရတဲ့လူဆိုရင်ဒီအချစ်တို့မိမတို့ဆိုတာဝောင်းဝောင်းရှေးဝေးဝေးကရှောင်းကျင်သိမ့်ပေါက်သွားမှသေးရတယ်ရုပ်မိတ်ဆွေသင်္ဘောသားတယောက်ဆိုရင်သင်္ဘောပြက်ပြီးယွန်းတယွန်းမှာ14နှစ်လုံးလုံးတောင်တင်းနေခဲ့တယ်အဲ့ဒီတုန်းကသူကအိတ်ထောင်နဲ့အမြဲထည့်ထားတဲ့သူ့ရဲ့ချောချောလှလှရီးစားလေးရဲ့ဓာတ်ပုံကိုတကြီးကြီးနဲ့အားလိုက်ရတိုင်းစိတ်ကူးတွေရင်းနေတာပေါ့ဗျာစိတ်ဆိုတာလည်းအဆန်းသာကလားဗျာအဲ့ဒီလူကကဲသေးတဲ့သင်္ဘောနဲ့တွေ့လို့ကိုယ့်နေရပြန်ရောက်တဲ့အခါမှာသူမျောလင့်ထားသလိုသူ့ကိုတစ္ဆာရှိရှိနဲ့အိမ်တော်မပြူပဲစောင့်နေတဲ့ရီးသားတဲ့အပြူကြီးဟာအရင်ငယ်စဉ်တုန်းကဓာတ်ပုံတွေရလို့လှလှပါပါမဟုတ်တော့ဘဲနဲ့အရွယ်ကျပြီးတော့ဝေဒနာကြီးဖြစ်နေရကောင်းမလားလို့စိတ်ဆိုးပြီးတနတ်နဲ့ပြတ်သက်တဲ့အတွက်နောက်ထပ်တသက်တကြုံကြသွားရှာပါရောလားဗျာအချစ်ကြောင့်ဒုက္ခလှလာကြီးတွေ့တဲ့အထဲမှာတော့ဂျင်ဂျာတယောက်ကထိတ်တန်းကပါသေးတယ်ဗျာသူတို့အတွက်ဦးကျုံမကြခဏပြောခဲ့ဘူးပါပြီလေဂျင်ဂျာတင်ရယ်ပီတာရက်ဆက်ရယ်ဆန်စမော့ရယ်ပေါ့သူတို့ဟာတခါသင်းမောပေါ်ကဆင်းပြီးတော့ဝက်ပင်ဆိုတဲ့မြို့မှာအခန်းတစ်ခန်းငှားနေကြတော့ဂျင်ဂျာတင်ကတသက်မှတခါအချစ်ကြီးတဲ့မိန်းကလေးတယောက်ကိုတွေ့ခဲ့ရတယ်။ဆန်နဲ့ပီတာသူတို့ရောင်းရင်းကြီးဂျင်ဂျာအမူအရာပြောင်းပြီးတော့သူတို့နဲ့ညနေအချိန်မှာအရက်တူတူမတော့တော့ပဲတယောက်ထဲထွက်သွားတာရဲ့။ပြန်လာရင်အိယာဘောဒူးနှလုံးပိုက်ပြီးတော့ငိုက်ဆိုင်ကြီးနဲ့ဘသူမှစကားမပြောဘဲနဲ့နေတာရဲ့ကိုကြည့်ပြီးတော့ဒီကောင်ကြီးဘာဖြစ်နေတာလဲလို့စိတ်ထက်တွေးပူးနေကြတယ်။ပီတာကတော့ကျင်ကြဖြစ်ပုံကိုတည်တည်ချာချာအကဲခတ်ပြီးတော့စိတ်ပြက်ပြက်နဲ့ခေါင်းတရရန်လှုပ်ရင်းနဲ့ဒါအချက်နဲ့ဖန်ဆားတာကွာဒီကောင်းကြီးဒီလောက်ဖြစ်နေရင်တော့ဒုက္ခတွေဥမှမြင်အောင်သေးတယ်ဟမ်ဘယ်ကောင်မှလေးလေကွာဒါတော့ဘယ်ဒီဥမလဲကွာစုံစမ်းကြည့်ရသေးတာပေါ့အဲ့ဒီညာကျင်ကြပြန်လာတော့သူတို့နှစ်ယောက်သားဝိုင်းမိကြဖို့ဆုံးဖြတ်ထားတယ်ဒါပေမဲ့ကျင်ကြာသူတို့မေးတာဘာမှပြန်မပြောဘူးဒူးနှလုံးကိုပိုင်ရင်းနဲ့နားမကြသလိုရှေ့တက်တဲ့ဦးပဲစူးဆိုင်ပြီးတော့ကြည်နေတယ်မင်းအဲ့ဒါလောက်ဖြစ်နေအောင်ကွာမင်းဟာမှကလွတ်လိုက်လို့လားဆန်စမောကဂရုဏာဒေါသနဲ့မေးတော့ကျင်ကြာကမျက်ထောက်နီးနဲ့လှမ်းကြည့်ပြီးတော့ကိုနဲ့မဆိုင်တာဝင်မရှုပ်ကြသမ်းပါနဲ့ကွာငါဟာငါဘာဖြစ်ဖြစ်မင်းတို့ဘူးနှစ်ပြားသားမှမပါဘူးစိတ်မဆိုးပါနဲ့ကွာတို့ကမင်းအခုလိုမချိမဆန်ကြီးဖြစ်နေတာမြင်ရတော့ဂရုဏာနဲ့ပြောမိတာပါကွာကိုကြီးစရာကိစ္စဆိုရင်လေကိုကြီးရအောင်ပါငါလူရ
ဆန်စမောကပိဒါကိုမျက်စတစ်ချက်လှမ်းပြင်းနဲ့ဂျင်ညာကိုလေးအေးလေးနဲ့ချော့တယ်ဒီတော့ဂျင်ညာအေးဒါဖြင့်မင်းတို့နှစ်ယောက်ကငါအပေါင်းသင်းမှန်သူမသိစေနဲ့အဲ့ဒါဆိုရင်တော့အများကြီးကူညီရရောက်သွားပြီဂျင်ညာကငေါ်တူးပြီးပြောတာကိုဆမ်ကရုတ်တရက်နားမလည်ဘူးပိဒါရှင်းပြတော့မှအနေအထိပဲကိုသဘောပေါက်သွားပြီးတော့ဂျင်ညာကိုတားပိတ်ပြီးမယ်လို့ပိဒါဆွဲထားရတယ်နာကောင်မလေးကမင်းတို့လိုဝက်ပုတ်ကြီးတွေကိုမကြိုက်ဘူးကွာ။ဂျင်ညာဆက်ပြီးပြန်ပြောတော့ဆန်ကဆွေးစစ်ခုံဖြစ်ပြီးတော့"အိုးမင်းကောင်မလေးမကြိုက်တော့တောက်ကူစိုက်ရမှာလားငနွားရဲ့"ဒေါနဲ့မောနဲ့ပြောရင်းနဲ့ဒီကောင်နဲ့ဆက်ပြောနေလို့တော့အလကားပဲရံများယုံရှိမှာပဲလို့တွေးပြီးတော့အဝယ်စားလဲပြီးတော့အိတ်ရတဲ့ဝင်တယ်။ဒါပေမဲ့ဂျင်ညာကသူတို့ကိုစိမ့်စိမ့်ငါးငါးပြောပုံမကြေနိုင်မချမ်းနိုင်ဖြစ်ပြီးတော့တော်တော်နဲ့အိတ်မပြုံးဒါကြောင့်သူ့ဘဝအတွေ့အကြုံမှာသူကသာမိန်းကလေးတွေကိုဟောတယောက်ဟောတယောက်ချစ်ပြီးတော့ပြစ်ပြေးခဲ့ပုံအဲ့ဒီထက်ကအချောဆုံးမိန်းကလေးတယောက်မှဆိုရင်ဂျင်ဂျာတို့လို7နီနီနဲ့လူကိုတွေ့ရင်မြောက်ဖင်နီနဲ့တွေ့တယ်ဆိုပြီးတော့ဗီလီလန်းဆိုတဲ့လက်ဝဲသမားတယောက်နဲ့ရည်သားဖြစ်ခဲ့ဘူးတဲ့အဲ့ဒီလူနဲ့ကွဲသွားကြတဲ့ဟာယောက်ျားဆိုရင်စိတ်နာလွန်းလို့စကားတောင်မပြောဘူးဘယ်ယောက်ျားမှအနာကမခံဘူးဆိုပဲဒီတော့ဂျင်ညာကလှုပ်လှုပ်ရှားရှားဖြစ်လာပြီးတော့ဒါဆိုရင်တော့ငါမသိဘူးကွာတို့ပဲမဲ့ချွင်းချက်တော့ထားတယ်လူကြိုက်တဲ့လူဟာအရင်လူလိုလက်ဝဲချန်ပီယံဖြစ်ရမယ်အစင်တန်းမနိုင်စရာဘူးဆိုတဲ့သဘောလားတော့မပြောတတ်ဘူးဟိုဒါဆိုရင်တော့ဘာခက်လို့တော့ဂျင်ညာရဲ့မင်းလည်းလက်ဝဲချန်ပီယံလုပ်ဖို့ကွာလာပြန်ပြီကွာမဟုတ်ကဟုတ်ကတွေဆာငါတော့ငါဂျင်ညာကဟုတ်ငနဲ့ခုံထပြန်တော့ပီတာကလိုက်ဆွဲနေတုန်းကဆမ်ဟာစိတ်ပြက်လက်ပြက်ကြီးဖြစ်သွားဟန်နဲ့တော်ပြီကွာအကောင်းပြောလို့ပြောမှမသိမင်းဟာအချစ်မြက်ကန်ဖြစ်နေပြီဂျင်ဂျာရငါဆိုလိုတာမင်းကိုမင်းလက်ဝဲချန်ပီယံဆိုပြီးတော့ကောင်းမလေးစီချင်းကပ်ပါလားကွာဩစတြေးလျအဖြစ်ဖြစ်ကနေဒါအဖြစ်ဖြစ်ပေါ့ကွာဘယ်သူကဟုတ်မဟုတ်စုံသတ်နေမှာတော့ဒီခါမှာပီတာမထိန်လိုက်နိုင်ခင်ဂျင်ဂျာအဆန့်စီတန်းတန်းမမရောက်သွားတယ်ဆန်ကလည်းပြောတာပြောရတာသူ့တဲ့အလုံးထယ်ရောဗလာပါကြီးတဲ့ဂျင်ညာကိုခက်လန့်လန့်ဆိုတော့သူ့လက်နှစ်ဖက်နဲ့မျက်နှာကွယ်ပြီးတော့ဂျင်ညာလက်ချက်ကိုရှောင်မလို့လုံနေတော့ဂျင်ညာသူ့ကိုဘာမှမလုပ်ဖဲကြောကိုလက်နဲ့အသားရတတ်ပြီးတော့အေးမင်းကြမဆိုးဘူးကွာဒီကောင်မလေးကိုသာရမယ်ဆိုရင်တော့ငါဘာမဆိုးပြောမယ်လိမ်မယ်ညာမယ်ကွာဘာဖြစ်သေးလဲဆန်ရမင်းတနေ့တော့နားလည်လာမှာပါကွာမင်းကအချစ်ဆိုတာနဲ့မကြုံမှုသေးတော့ဘယ်ဒီအောင်မှာလဲ။အော်မာငါလားချစ်ကြောင်မသိလား။ဒီမဲ့ငါပြောပြမယ်ကွာနားထောင်။အစချီပြီးတော့ဆန်ကဘယ်တော့ကဘယ်ကောင်မလေးနဲ့ဘယ်လိုဖြစ်ခဲ့တယ်ဆိုတာတွေကိုသူမှတ်မိသေးရဲ့ဟုတ်တာရောမဟုတ်တာရောဘဇက်ကအမြုပ်တစီစီထွက်အောင်လေကျော်ရှည်နေတော့ပီတာကနားမခံနိုင်တာတော့တဲ့အတွက်သူ့နားပေါက်ထဲကိုလက်ညှိုးနှစ်ချောင်းထိုးပိတ်ပြီးတော့ဟေးဆန်တော်ယုံတန်ယုံကောင်းတယ်ကွာမင်းစကားတွေကငါတို့ကမင်းယုံကြည်ကြည်ပြီးတော့ယုံသိမယုံသိဆုံးဖြတ်ရမှာဒီတော့ရှစ်ဆက်ပြောရင်တော့မင်းမျက်ခွက်ကြီးမှန်နေကြည့်ပြီးမှပြောကွာဆန်ကတခါတည်းပါဇက်ပိတ်သွားပြီးတော့ညတကောင်လောက်ကြာတော့မှသူကလည်းပိတမျက်ခွက်ကိုဘာထင်နေညာထင်နေလို့အတင်းနှိုးပြီးတော့ပြောတယ်ဂျင်ဂျာကတော့ဆန်ပေးတဲ့အကြံကိုကြားလေသဘောကျလေပဲဒါကြောင့်နောက်တနေ့ညနေကြတော့ပီတာကိုသူ့ကောင်မလေးရှိတဲ့ဂျော်လီပိုင်းလောက်အရက်ဆိုင်ကိုခေါ်သွားတယ်။ပီယာတဲ့အစင်တန်းမြင့်တဲ့ဝိုင်ရက်ကိုဟာရပါရမှားတော့ကြတယ်။ပီတာကလည်းကောင်မလေးကိုဂျင်ဂျာဟာဩစတြေးလျလက်ဝဲချန်ပီယံဖြစ်တဲ့အကြောင်းထိုးတဲ့ပွဲတိုင်းမှာသူဝကြီးနိုင်တဲ့အကြောင်းစသဖြင့်တွန်းတွန်းထိုးထိုးလေးပို့ပေးတယ်။အဲ့ဒီအကြောင်းကိုကြားတယ်ဆိုရင်ပဲကောင်မလေးရဲ့မျက်လုံးတွေကဂျင်ဂျာကိုအင်မတန်ချီးကျူးတဲ့အကြည့်နဲ့ကြည့်တယ်။ဂျင်ဂျာကကောင်မလေးရဲ့မျက်လုံးတံကိုမခံနိုင်လို့မူးမေမတက်ဖြစ်သွားတယ်တဲ့ကောင်မလေးကဂျင်ညာကိုသူ့ထိုးခဲ့တဲ့လက်ဝဲပွဲတွေအကြောင်းကိုစိတ်အားထက်သန်သွားနဲ့မေးတယ်ဂျင်ညာလည်းတတ်နိုင်သလောက်ဖြည်းဖြည်းချင်းနဲ့နောက်ဆုံးတော့အရေးစွန်ပြီးတော့ကောင်မလေးကိုတင်းငွေနေနေနေလဲမှာသူနဲ့လမ်းလျှောက်ရင်းရုပ်ရှင်လေးပါလိကြည့်ဖို့ခေါ်တယ်ကောင်မလေးကလည်းဝမ်းမြောက်ဝမ်းသာနဲ့လက်ခံပါတယ်ကျမကအပြစ်မထွက်တာကြပါဘီအရင်တော့ကတော့ရှင့်လို့ပဲ
လက်ဝဲချန်ပီယံတယောက်နဲ့သွားဖို့လာဖို့ပါတယ်။သူနဲ့လက်ခွဲကြပြီးကလေးကနောက်ထပ်ဘယ်သူနဲ့မှမထွက်တော့ဘူး။ဒီတော့ရှင်မဲစဉ်းစားကြည့်လေ။ကျမဘွားကဘလောက်ပြင်းရင်ငင်းွေစရာကောင်းတယ်လို့။ဟုတ်တာဗောဗျာ။ဂျင်ညာပီတိဖြာတဲ့မျက်နှာကြီးနဲ့ပြောပြီးတော့ဒီသားကကောင်းပါလေ ਊ ။မင်းကတော့လက်ဝဲချန်ပီယံမှသဘောကျတယ်ထင်တယ်။โอ้ဒီလိုလဲမဟုတ်ပါဘူးဒါပေမဲ့အမှန်ကတော့ကျမနဲ့တွေ့ဖို့ဆိုရင်လက်ဝဲကျွမ်းကျင်မှာဖြစ်မှာကိုရှင့်ဟမ်ဘာဖြစ်လို့လဲဂျင်ညာအံဩသာနဲ့မေးတော့ဘာကြောင့်လဲဆိုတော့ဘီလီကြောင့်ပေါ့ရှင်သူကမနာလိုဝင်းဒိုးစိတ်အားကြီးတယ်သူနဲ့ကွဲပြီးကျမစမစ်ဆိုတဲ့လူရဲ့တယောက်နဲ့လမ်းထွက်ဘူးလေဒီလိုကတောင်းတတန်းတန်းလူချောလူလာတယောက်ပါပဲဒါပေမဲ့ကျမတို့လမ်းမှာဘီလီနဲ့တွေ့ပြီးဘီလီရဲ့လက်ချက်ကိုကောင်းကောင်းခံလိုက်ရတဲ့စမစ်ကတခါတည်းရုပ်ပြည့်စင်ပြန်ဖြစ်သွားတာပဲကျမလည်းဘီလီကိုပြစ်ပြစ်ခတ်ခါပြော့ပြစ်လိုက်တယ်အဲ့ဒီတော့ तू ကဘာပြန်ပြောသလဲရင်ညာမေးတော့အိုးကျမစိတ်ဆိုးလွန်းလို့ तू ဘာပြန်ပြောတယ်ဆိုတာလည်းနားမထောင်မိပါဘူးအညံ့လည်းမခံချင်တာနဲ့နောက်ထပ်查理ဝက်ဆိုတဲ့သူနဲ့တွေ့ပြန်ရောအဲ့ဒီလူကဘာဖြစ်သွားသေးလဲပိတာသူရောင်းရင်းကြီးဂျင်ညာအတွက်စိတ်ပူစားပြုလာပြီးမေးတော့ကောင်မလေးကဂျင်ညာရဲ့ဖန်ခွက်ကိုမအပ်ပြီးတော့ကောင်တာသပွဲကိုအဝတ်နဲ့တုံရင်နဲ့ချက်တီးမွေးချင်းထသွားတဲ့ဟန်နဲ့ထုံးစံတိုင်းကျမသွားလိုက်ရမှာဘီလီနဲ့တို့တာပေါ့ခြာလီကစမစ်ထက်ပိုခံရတယ်စိတ်ရုံမှာ6ပတ်တိတိတက်ကိုရတဲ့အပြင်စင်တော်လည်းနှက်လက်မထွန်းနိုင်လို့ပင်လက်ကန်းကြီးအနားယူစခန်းကိုပို့လိုက်ရတယ်ဘီလီကတော့အဲ့ဒီကလေးကပျောက်ချင်းမလားပျောက်သွားတာပဲ။ဂျင်ညာအာကောင်မှာဆုတ်နေတဲ့အလုံးကြီးကိုဂလုနဲ့မြည်အောင်မြိုချလိုက်ပြီးမှအသက်မတော်အောင်ထိမ့်ထားရင်းနဲ့ဒီကောင်ကသူ့အပြစ်သူသိပြီးတော့နိုင်ငံရောက်ကိုထွက်ပြေးတယ်ထင်ပါရဲ့။အိုးသူ့ခုဒီပြန်ရောက်နေပြီရှင်။ရှင်မကြမီသူ့ကိုတေချာဖို့တွေ့ရမှာပဲ။ဒါပေမဲ့ရှင်ဟာသူ့လိုပဲလက်ဝဲချန်ပီယံတယောက်ဆိုတာကိုတော့သူမသိပါစေနဲ့နော်။ဟမ်ဘာပြုတ်လို့လဲဘာပြုတ်လို့လဲဆိုတော့အရှင်နဲ့ကျမသွားလာနေတော့မှသူနဲ့တွေ့လို့သူကအရှင်ကိုခါတိုင်းကျမတွေ့တဲ့တမန်ကရှန်ကလူတွေလိုပဲသဘောထားပြီးတော့သူ့လက်သေးစံပြလိုက်ရှင်ကအမတ်မထင်သူ့ကိုပြန်ဆောင်နိုင်အောင်ပေါ့ဒီတလိုက်ဆန်ကြီးကိုညှာကိုမညာနဲ့မသိုံတမန်ဆော့တာဆုံးတနာစရာကောင်းတဲ့စမစ်နဲ့ချာလီကိုမျက်စိရဲမြင်ထားပေါ့သူတို့အတွက်လက်စားချေခြေပါမယ်ကွာဒါနဲ့အဲ့ဒီဘီလီဆိုတဲ့ကောင်ကအတော်ပဲအထိုးကောင်းသလားဟာကောင်းပြီလားရှင်ဒီနယ်တဝိုက်မှာတော့သူ့ကိုရှင်နိုင်တဲ့သူမရှိသေးဘူးဒါပေမဲ့ရှင်ရဲ့ဩစတြေးလျစံချိန်ကိုတော့အမိမဲမထင်ပါဘူးကောင်မလေးကအဲ့ဒီလိုပြောပြီးတော့ဖောက်တဲ့တူရောက်လာတာနဲ့သူတို့လည်းထအပြန်ငယ်ကြတော့ကောင်မလေးကတနေ့ခရနေ့ညနေ3နာရီတိတိထီးဆိုင်အပြင်ဘက်ကအဆောင်နေတော့ဝေကောင်းဆလာတွေဝေလာစရာမလိုပါဘူးဘီလီနဲ့တွေ့မှာကတော့အသေးကြတယ်ကျမတို့အပြင်ထွက်လာရင်သူကအရောက်လာလားကြည့်ပဲမိကလေးကဂျင်ညာကိုလက်ဆွဲနှုတ်ဆက်တော့သူ့စိတ်ထဲမှာလက်ဖျားအနေလက်မောင်းရင်ထိကျင်တက်သွားတယ်လို့ခံစားလိုက်ရတယ်တနင်္ဂနွေနေ့ကျတော့သူကကောင်မလေးနဲ့ချိန်ထားတဲ့စီသွားရကောင်းနိုးနိုးနဲ့ဝေခွဲမရဖြစ်နေတယ်ဒီကြားထဲမှာဘီလီရဲ့အကြောင်းကိုတတ်နိုင်တယ်မမေးမြန်းကြည့်တော့လဲသူ့ဘက်ကအားတက်စရာတစ်ချက်မှမတွေ့ရဘူးဘလူလက်ထဲကကြောင်လေးတကောင်လိုဖြစ်မှာသေချာနေတယ်ဆန်နဲ့ပီတာကတော့ဂျင်ရောက်ကိုစိတ်အားမငယ်ဘူးသူတို့သာဆိုရင်ဘီလီလိုကောင်တယောက်နဲ့တတ်ဝန်းတဲ့အကြောင်းလေးနဲ့အားပေးတယ်ဂျင်ဂျာတနည်းငွေနေ့သွားရင်သူတို့နှစ်ယောက်ကလည်းဟိုကောင်မတရားမလုပ်နိုင်အောင်မလမ်းမကန်းနေလိုက်ခဲ့မယ်ဆိုတဲ့အကြောင်းလေးပြောတယ်ချိန်နဲ့ရရောက်တော့ဂျင်ဂျာကျော်လီပိုင်းတော့အရေးဆိုင်နာရောက်တော့ကိုလုံးတုတ်တုတ်ဂင်တူတို့နဲ့နှက်ခေါင်းကျိုးနေတဲ့လူတယောက်ကဆိုင်နဲ့မျက်စောင်းတို့ဓာတ်တိုင်ကိုမှီးပြီးတော့ဘူးကြည့်ကြည့်နေတယ်ဂျင်ဂျာကတော့သူ့ကိုဂယုမဆိုင်ဟန်ပြူရင်းနဲ့ဆိုင်ရှိကိုနည်းနည်းကြုံအောင်ရှောက်သွားပြီးမှပြန်လှည့်လာတယ်အဲ့ဒီခါဆိုင်တကပွင့်ပြီးတော့ကောင်မလေးကထွက်လာတယ်သူကဂင်ဂျာဒီအပြေးလေးလှမ်းလာပြီးတော့ဂင်ဂျာလက်မောင်းတစ်ဖက်ကိုသူ့လက်မောင်းရှူရင်းနဲ့ဆောင်နေရတာကြာပြီလားဟင်ကျမစရုံးမတွေ့ရနဲ့ကြာနေရဂျင်ညာကဘာမှပြန်မပြောရမိမှာပဲစောစောကလူကဘောင်းမီတဲ့ကသူ့လက်ကြီးနှစ်ဖက်ဆွဲထုတ်ပြီးတော့
သူတို့စီရှောက်လာရင်နဲ့ဟဲ့လူကောင်းမလေးကိုလွှတ်လိုက်ရင်ညာလဲအလန်တကြားနဲ့ကောင်းမလေးရဲ့လက်မောင်းကိုတင်းတင်းဆုပ်ထားလိုက်တာကောင်းမလေးကနာလုံးလို့အော်မိမတတ်ပဲဒီတော့ဟိုလူကထပ်ပြီးတော့ဟေးကောင်းမလေးကိုလွှတ်လိုက်ဆိုတာမကြောက်ဘူးလားပြီးတော့မင်းကိုမင်းလဲကာဝယ်ပြီးတော့ရင်ညာလဲညကလေးကဘီလီနဲ့လမ်းမှာတွေ့ရင်မိတို့မိပုံလုံးမယ်ဆိုတာစိတ်ကူးထားပြီးသားမို့သိပ်ပြီးတော့အိမ်နေမပြက်လာပဲခက်အေးပဲဟေးလူကြီးလူကောင်းဆိုတာလူမြင်ကွက်မှာထိုးလာကြိတ်လာမလုပ်ဘူးကွာမင်းကငါနဲ့တပွဲတလန်းစမ်းနေတယ်ဆိုရင်တော့လူရှင်းတဲ့နေရာတစ်ခုရှာကွာငါကတခုခုလုပ်ရင်အနှောက်အယှက်မရှိဘဲနဲ့အေးအေးသေးမှကြိုက်တာကွာအောင်မယ်အေးအေးသေးမှကြိုက်တယ်မင်းကငါဘာလုပ်လဲဆိုတာမသိဘူးထင်ပါရဲ့မသိဘူးကွာလက်နှချောင်းနဲ့လူချင်းတည်စရာမလိုပါဘူးဒီတော့ဟိုလူကသူ့နာမည်ကိုတလုံးချင်းလေးလေးနက်နက်ပြောတယ်ငါနာမည်ကဘီလီလန်ရှင်ညာကဂယုမဆိုင်တဲ့ဟန်နဲ့ဟမ်ဘလို့နာမည်ကြီးတုံးဟာနောက်နာမည်တစ်ခုရှိသေးတယ်ကွဝက်ပင်းမျိုးကရွှေလက်သီးကြီးတဲ့ဘီလီလန်ကသူ့မျက်နှာယူရှင်ညာနဲ့ထီလို့မတက်ကပ်ပြီးတော့ပြောတယ်ဒီတော့ရင်ညာလဲမထီလေးသားနဲ့ပဲဟိုလက်တင်လေးပဲကွာဘာလက်တင်ဟုတ်လားဘီလီယာဒေါသတကြီးနဲ့မေးတယ်ဟုတ်တယ်လေကွာတို့ဩစတြေးလျမှာဆိုရင်တော့မင်းလိုကောင်းမျိုးကိုလက်တင်လို့ပဲခေါ်တယ်အေးငါနာမည်ကတက်စတာစစ်ဒနီမျိုးကလက်ဝိတ်ချန်ပီယံစိန်လက်တန်နဲ့လက်တန်ပြောင်းလုံးလို့လူသုံးယောက်တောင်မှဝိုင်းထဲမှာသေခဲ့တယ်ရှုံးတယ်ဆိုတာငါတက်တက်မှာတခါမှမရှိသေးဘူးဟာဟုတ်ရလားကွာ gain ဒါဖြင့်အခုချမယ်လေဘီလီလန်းကလက်သီးနှလုံးကြည့်ကြည့်ပါအောင်ဆုပ်ပြီးရှေ့တို့လာတော့ရင်ညာကမစ္စတာကာရဲ့လက်မောင်းကိုသူ့လက်မောင်းနဲ့ခတ်တင်းတင်းချဲ့ပြီးတော့ခေါင်းခါပြရင်းနဲ့ဒီမှာမဟုတ်ဘူးလို့ကြုတ်ပြောပြီးပါဗကောချမှာတော့စိတ်သာချကွာကိုတနေ့ကပဲလူတစ်ယောက်ကိုလမ်းပေါ်မှာဆော်မိလို့ငါးပေါင်တန်းချခံထားရတာကွာတရားသူကြီးကနောက်တစ်ခါဆိုရင်တော့အလုံးကျန်းနဲ့ထောင်တန်ပေးမယ်ဆိုထားလို့ဟေးမင်းကိုကြောက်လို့မဟုတ်ဘူးလို့မှတ်လိုက်ပါဒီတော့လူရှင်းတဲ့တနေရာကိုရှာပြီးတော့ချိန်ကွာမင်းကောင်းကိုလှလာပါပါလေငါဖြုတ်ပေးမယ်ဟိုငါကတော့အခုဆိုအခုပဲအချိန်ဆိုင်မနေခြင်းဘူးကွာအိုးအကြောင်းမဲ့အသိအရင်မလိုစမ်းပါနဲ့ကွာဒီလိုလို့ကွာကြာတာပရင်းနေနေကင်းကိုချိန်မယ်ငါ့ကိုပွဲသင်မှုငါလက်စွမ်းကိုကြည့်ကျင်နေတဲ့ကန်ထရိုက်တာတွေပါအဆင်ပြေသွားအောင်လို့ပါကွာတစ်ချက်ခုနှစ်ချက်ပြပေါ့ဟုတ်လားအဲ့ဒီလိုခက်တီတီပြောပြီးတော့ရင်ညာမစ္စတာကာနဲ့လက်ချင်းချိတ်ပြီးတော့ထွက်သွားတယ်ဘီလီလန်းတောင်ဘာပြောမှမသိပါဇာဟောင်းသားနဲ့ကြံရစ်ခဲ့ပြီးဓမ္မနစ်လောက်ကြာမှတစ်ချိန်လုံးအနားမှာရောင်ပေပေနဲ့နားထောင်နေကြတဲ့ဆန်နဲ့ပီတာကိုမြင်ပြီးတော့ဟေးမင်းတို့ကဒီနားမှာဘာလုပ်နေကြတာလဲလက်သီးသာကြွေးလိုက်ရမလားအဲ့လိုမှန်မဲ့ပြီးမှသူ့မိတ်ဆွေတွေကိုစီဒနီမျိုးကလက်ဝိတ်ချန်ပီယံစိန်လက်တန်အကြောင်းကိုမေးဖို့ထွက်သွားတော့တယ်အဲ့ဒီလိုချိန်းဆိုပြီးတဲ့နောက်ပီတာကသူ့တငယ်ချင်းချင်းညာလက်ဝိတ်ထိုးခြင်းမှုသဲအိတ်တွေဘာတွေထုတ်မှဆွဲပေးတယ်ဒါပေမဲ့ချင်းညာကတော့လက်ဝိတ်ဘွဲ့အတွက်ဘာမှအပူပေမရှိသလို ADA နဲ့ထုံပေပေကြီးလုံနေတယ်ဘီလီလန်းကဂျော်လီပိုင်းလောအရက်ဆိုင်ရှင်ကနေတဆင်လေးရမျက်နှာပေးကမျက်ခင်းမြင်မှာအချင်းချက်ရောက်လာတော့ဆမ်နဲ့ပီတာကမယိုးမယွဖြစ်လာပြီးတော့ပီတာကဲရှင်ညာလက်ဝိဘွဲအတွက်မင်းဒီလိုမတုံမလုံးနဲ့နေနိုင်တာတော့တတ္တိကိုငါချီးကျူးပါတယ်ကွာဆန်ကလည်းငါပြောသားပဲကွာငါတို့ရဲ့ရှင်ညာဘာမှမမှုတဲ့တတ္တိအပြည့်ရှိတယ်လို့ဒီတော့ရှင်ညာချောင်းတစ်ချက်ဟန့်ပြီးတော့သူတို့ကိုပြုံးစည်းစည်းနဲ့ကြည့်ရင်းနဲ့ဟာဘာဘူးစရာလို့လဲကွာငါအဲ့ဒီကိုသွားမှာမှမဟုတ်တာဟာမင်းကမသွားဘူးဟုတ်လားဆန်ကအားသင်ပြီးတော့မေးတော့ပီတာကလည်းဟမ်မင်းကနောက်ဆုံးမယ်ပေါ့အေးပေါ့ကွာတကယ်လက်ဝိတ်ချန်ပီယံတယောက်ကငါ့ကိုငဖဲတီတီမအောင်ငါတက်တက်မဲ့သွားခံရအောင်ငါနွားမှမဟုတ်တာကွာဟိုမင်းဟာဟိတ်ကြီးဟန်ကြီးနဲ့ချိန်ဆူခဲ့ပြီးမှနောက်ဆုံးလို့ဘယ်ဖြစ်မှာလဲကွာကောင်မလေးကမင်းကိုစက်ကြောက်ကြီးလို့ထင်သွားတော့မှာပေါ့ဆန်ကမကြည်မနက်နဲ့ပြောတော့ပီတာကလည်း
ကောင်းမလေးအားထင်သိမှန်တဲ့ကို့နာမည်ပြမှာတော့ကွာ။ဒီဘွဲသာမင်းရှောင်ရင်တော့မင်းကငါတသက်လုံးစကားမပြောဘူးကွာ။ရှင်ရာမတုံမလုံနေတော့ဆန်နဲ့ပီတာအမလူအမရပြောရတယ်။မင်းစင်သာကြီးကွာ။မင်းကလေးတယောက်ရှိမှသူရဲဘောကြောင့်နဲ့လူလိန်လူညာလို့အထင်ခံရမယ်။ကိုချင်းနေတဲ့ကောင်းမလေးကလည်းလက်လွတ်ခံရမယ်။အေးလေဒီမင်းကလေးကဝက်ဘေးမြို့မှာအချောဆုံးဟေးတော်ကြသန်းကွာနားကြီးတယ်မသွားဘူးဆိုမသွားဘူးကွာရိုးရိုးသူ့လိုကိုလိုလူဖြစ်ရင်ရောက်မို့ဘူးကွာလက်ဝိချမ်းမြောင်တော့ရှောင်းနေကွာခြင်ကြားပြန်ဟောက်တော့ဆန်ကတရင်ဆောင်မှာစိတ်ပြက်လက်ပြက်ထိုင်ချလိုက်ပြီးတော့တောင်းမှန်ခါရတဲ့အတန်နဲ့ငငယ်ချင်းမင်းငါတို့ထောက်ထားတော့အဖြစ်တော့သွားတဲ့နေကွာဟာဘာဆိုင်လူလဲကွာဆိုင်မီလားကွာငါနဲ့ပြီးသားရှိသမျှပိုက်ဆံကိုပုံလောင်းလိုက်ပြီကွာဟာဒါကတော့မင်းတို့ဟာမင်းတို့မစင်မရင်လောက်တာပဲကွာဘာထူးမှလဲငါသွားထိုးလဲမင်းတို့ရှုံးမှာပဲငါဘယ်နည်းနဲ့မှဒီကောက်နိုင်အောင်တတ်နိုင်မှာမဟုတ်ဘူးဆိုတာလဲမင်းတို့သိသားနဲ့ဆံကအပြောရခက်တယ်လို့နဲ့ချောင်းတစ်ချက်ဟန့်လိုက်ပြီးတော့ပြီးသားကိုကြည့်တယ်ပြီးသားလည်းချောင်းတစ်ချက်ဟန့်လိုက်ပြီးတော့ဆံကိုပြန်ကြည့်တယ်အတော်ကြာငိမ့်နေပြီးမှဆန်ကအချိုသာဆုံးအတန်နဲ့မင်းသဘောမပေါက်သေးလို့ပါကွဒါငါတို့အတွက်အခွင့်အရေးကောင်းပဲကွမင်းဟာလက်ဝေကောင်းကောင်းမထိုးတတ်ဘူးဆိုတာငါတို့နှစ်ယောက်သာသိတာဒီပြင်လူတွေကသိကြတာမဟုတ်ဘူးဒါကြောင့်ငါတို့ကဘီလီလန့်ဘက်ကနေပုံဟောပြီးတော့လောင်းထားလိုက်ကြတာကွဂျင်ဂျာဟာဗဇက်ထဲတွေ့သည်မြစုပ်စုပ်ပဲပဲစကလုံးတွေနဲ့ဆန်ကိုဆဲတော့လေညီသားတင်းတို့ငွေရဖို့အတွက်ငါ့ကိုရဲရဲဆက်ဆက်အထိုးခံခိုင်းနေကြတယ်။ဒါကမိတ်ဆွေကောင်းတွေလားဗော။ဘုရူးနေညံ့နေကြတော့ဆန်တို့ကဒီပြင်မိတ်ဆွေတင်မောသားနှစ်ယောက်ကိုပါရင်ညောက်ကိုစောင့်ရှောက်ဖို့ဆိုပြီးခေါ်ထားတယ်။ဒီတော့လေးယောက်ပါဇက်ပေါက်တံမခံနိုင်တော့ပဲရင်ညာအလျှော့ပေးလိုက်ရပြီးတော့တေမီကြီးရှင်လဲတသက်လုံးနားပူနေတော့မှာပဲဆိုတဲ့သဘောနဲ့ချိန်တဲ့နေရာကိုသွားရတော့တယ်။ဂျော်လီပိုင်းလုံးရက်ဆိုင်ပါရှင်မစ္စတာဝက်ဆင်ဆိုတဲ့ဥပူဝါဝါကြီးကလည်းသူတို့နဲ့အတူတူဘူတာယုံကိုလိုက်ခဲ့တယ်။တလန်လုံးသူကလက်ဝဲထိုးရမယ့်နေရာဟာအင်မတန်သာယာတယ်။မြက်ခဲကလည်းကော်တော့လို့ဣနေတာမူလဲကြတာတောင်ဂုံးပုံပေါ်ကြတယ်လို့နေမှာပက်လက်ကနေကြည့်နေရင်ကောင်းငယ်မှာစာလေးတွေကလည်းတကြောကြောသချင်းဆူလို့အားပေးတယ်။သူတို့ဟာဝက်ဘေးမျိုးအလွန်တဘူတာဖြစ်တဲ့ဟော်မာတန်ဆိုတဲ့မျိုးတွေကိုယထာစီးပြီးတော့သွားရတယ်။ခါတိုင်းခုလိုဂျားနေမျိုးဆိုရင်ဝက်ပင်ဘူတာက6သွေပြီးတော့ခီးသွားမရှိတဲ့လောက်ပဲဒီနေ့တော့လူတွေကဘူတာမှာကြိတ်ကြိတ်ခဲနေတာပဲဝက်ပင်မျိုးအရက်ဆိုင်ပိုင်ရှင်တွေသင်္ဘောသားတွေသင်္ဘောကပ္ပတိန်တွေအပြင်တာဝန်မကြတဲ့ပလိသားနှစ်ယောက်တောင်ပါသေးတယ်ပလိတစ်ယောက်ကတော့ကလေးပေါက်စားတကောင်တောင်ခြိထားလိုက်သေးတယ်သူတို့တွေကစိန်လက်တန်နဲ့ရွှေလက်သီးတို့တလက်စီကြည့်ပြီးတော့ဒသိတစ်သောင်းအကဲခတ်ရင်းနဲ့ထင်မြင်ချက်တွေပေးနေကြတာလဲတော်တော်ညံနေတာပဲဟိုမာတန်မျိုးကိုရောက်လို့ယထာဘောကဆင်းကြတော့အရေးဆိုင်ပိုင်ရှင်မစ္စတာဝက်ဆင်ဟာကျင်ရအနာကိုကပ်ပြီးတော့မစိုးရိမ်နဲ့ကွာဟိုကောင်ထားငါသိတယ်နာနုကိုတဲ့တဲ့ချိန်ပြီးတော့မိမိရရသာထိုးဒီကောင်မခံနိုင်ဘူးမင်းနေလို့တော့ကောင်းရမို့လားခန့်ငိုင်ငိုင်ဖြစ်နေတဲ့ဂျင်ညပုံကိုကြည့်ပြီးမေးတော့နာစီးနေတယ်ဗျခေါင်းကလည်းနည်းနည်းကိုက်တယ်ပေါင်တစ်ဖက်ကလည်းနားနေတယ်လို့ပဲဂျင်ဂျာသူ့ရှေ့မှာကြွကြွရွာရွာနဲ့သွားနေတယ်ရွှေလက်သီးကိုကြည့်ပြီးတော့ညောင်နာနာအတန်လေးနဲ့ပြောတော့အရက်ဆိုင်ပါရှင်မစ္စတာဝက်ဆင်ကသူ့ကြော့ကိုနှစ်ချက်သုံးချက်ပုတ်ပြီးတော့ဒါတော့ကိစ္စမရှိပါဘူးကွာငါပြောသလိုနှာနုကိုမိမိရရတအားသွင်းပြီးတော့ဆော့ဒီကောင်မခံနိုင်ပါဘူးကွာငါမင်းဘက်ကနေပေါင်တရာကြီးများတောင်လောင်းထားတယ်ကွာနိုင်ရင်တော့မင်းကို6ပေါင်ဆူချမယ်ကွာဟုတ်ပြီလားသူတို့ဟာလမ်းကျိုးလေးပေါင်းမြောင်များသာကိုရှောက်ခဲ့ရပြီးတဲ့နောက်လေးရမြက်ကန်းကြီးကိုရောက်ခဲ့ကြတယ်အရက်ဆိုင်ရှင်ပြောသလိုပဲမြက်ခင်းကရေညှိတွေနဲ့ရောပြီးတော့ပင်လေရေမြုပ်လိုပဲဣနေတယ်လက်ဝေပွဲကိုဒိုင်လှုပ်ဖို့မိုင်းအင်းရက်ကလူတယောက်ကိုအများသဘောတူခတ်လိုက်ရပြီးတဲ့နောက်ဘီလီလန်းကသူ့အဝတ်အစားတွေကိုဘောင်းမီတူလေးသာကြံတဲ့အထိချွတ်ပလိုက်ပြီးတော့ဒီဒီချာချာခောက်သိမ့်ထားလဲ။ तू ကလုံနေကြထင်ပါရဲ့။အေးအေးဆေးဆေးပါပဲ။ तू ပခုံးနဲ့လက်မောင်းတွေကဖောင်းကြွားပြီးတော့
ပြတ် သားတွေက အမြောင်းလိုက် ထ နေတယ် ဂျင်ဂျာက ဘီလီ လုံးတယ်လို့ လိုက် လုံးတယ် ဒါပေမဲ့ အရက် ကြတော့ ဂျင်ဂျာက တစ်ထွက် လောက် နှိပ် နေတယ် လေ ပြတ် သားတွေက လည်း ဘီလီ လို့ တင်းတင်း မာမာ မရှိဘူး အဲ့ဒီချိန်မှာ ဒိုင်းက ရှီ ကနေ ဝီစီ မှုတ်တော့ သူတို့ ဝိုင်း ထားတဲ့ လူအုပ် လည်း မြက်ခင်း ထဲမှာ နှစ်ယောက် သား ထွက်ခဲ့ ကြပြီးတော့ လက်ဆွဲ နှုတ်ဆက် ကြတယ် ပြီးတော့ လျှက်တစ်ပြက် အတွင်းမှာပဲ ဘီလီ က ဂျင်ဂျာက ကို နောက်ကျွန်းပြက်သွားအောင် ဆော်ထည့်တော့တာပဲ ဂျင်ဂျာဘက်က လောင်းထားတဲ့ အရက်ဆိုင်ပိုင်ရှင်က ဂျင်ဂျာကို သူ့ပုံပေါ် တင်းပြီးတော့ ပြုစုပေးတယ် နှာခေါင်းသွေးတွေ တုပ်ပင်းနေတဲ့ ဂျင်ဂျာကို ဘာမှမဖြစ်ဘူးကွာ သွေးရောင်ကိုကြည့်ခြင်းအဖြစ် ဂျင်ဂျာက အင်မတန်ဝမ်းမ ကြမ်းမာရေးကောင်းကြောင် သိတာတယ် အဲ့ဒီလို နှစ်သိမ့်စကား ပြောတယ် ဂျင်ဂျာက တော့ ဘီလီ ကို တက်ရှင်စိတ် ပေါက်နေတဲ့တယ် အဲဒုတိယ ချီမှာ ဂျင်ဂျာ အကွက်ကောင်းကို ချောင်းပြီးတော့ ဘီလီ မျက်ခွက်ကို စွတ်ထိုးလိုက်တာ မေးစေကို အချိန်ပြင်းပြင်းနဲ့ ထိသွားတယ် ဘီလီ က ဂျင်ဂျာ တလောက် လက်သီးပြင်းလိုက်မယ် လို့ အားအသင့်သွားသလို ဂျင်ဂျာ လည်း တလောက် ချိန်နဲ့ ထိတာတောင်မှ ဘီလီ က ဖြုံပုံမရဘူး လို့ အံ့ဩသွားတယ် တတိယ ချီမှာ တော့ နှစ်ယောက် သား ပူတန်ရင်နဲ့ ထွေးကနေ မျက်ခင်း ပေါ် လဲကြသွားတယ် ဒိုင်း က လူချင်း ခွဲ ပေးလို့ ပြန် ထိုးကြတဲ့ အခါမှာ အရက်ဆိုင်ပိုင်ရှင် က ဂျင်ဂျာ ရဲ့ ကြိုးကို ပုတ်ပြီးတော့ သူ့မှာ သား တစ်ယောက် လောက် မွေးရင် ဂျင်ညာလို့ တတိ ရှိပါသေး လို့ မျှော်လင့်တဲ့ အကြောင်း မျှောက်ပင် ပြောတယ် အခြေအနေကို တော်တော် အံ့ဩနေတယ် သူ့လိုပဲ ဟိုဘက်က လောင်းထားကြတဲ့ ပီတာ နဲ့ ဆန် လည်း မယုံနိုင်လောက် အောင် ဖြစ်နေကြတယ် ဒီလိုမှန်း သိရင်တော့ ကို့လူဘက်က လောင်းမာရဲ့ ပေါ် အဲ 6 ကြိမ် မြောက်မှာ ဂျင်ညာ ဘီလီ ကို လဲကြအောင် ထိုးလိုက်တဲ့ အခါတော့ စက်မျက်လုံးက လုံးလုံးကို သွေးဆုပ်သွားတော့တယ် လေ ဂျင်ညာ ခမ냐 မျက်နှာ တစ်ခုလုံး ဖူးရောင်းပြီးတော့ တဲပြီးတော့ ဖြစ် မသက်သာရှာဘူး ဒါပေမဲ့ တတ်နိုင်တယ်မ냐 ဟိုလူကို ကတ် ထားပြီးတော့ အစွမ်းကုန် တတ်ဖို့ ဆုံးဖြတ်ထားတယ် ဘီလီ လမ်းဘက်က ကြေကျော်ပြီးပြီး လောင်းထားတဲ့ ပလိ နှစ်ယောက် က အခြေအနေကို သိမ့် မကြိုက်လို့ license မရှိ ဘဲ လုပ်တဲ့ wine မို့ ပွဲရသေးရင်နဲ့ သိမ့်မို့ ဝါစီ ဝါစီ လုံနေ ကြသေးလေ 10 ကြိမ် မြောက်မှာ တော့ ဘီလီ က မျက်လုံး မမြင် တော့သလို လေတွေကို ပဲ ထိုး နေ မိတော့တာ တခါဖြင့် ဒန်လူကြီး ရဲ့ ဂျိုးသောင်း ကို မှား ထုံမိ လို့ သတိ ပေး ခံ ရ သေးတယ် အဲ့ဒီမှာ ဂျင်ညာ အကွက်ကောင်း ကို ချောင်း နေသူ ပြီးပြီး အမှတ်မထင် ဘီလီ က ခေါင်း အငိုက် မှာ ရှိသမျှ ခေါင်းအား ကို စုပ် ပြီးတော့ နှစ် ယောင် ကို တအား ထိုး လိုက်တာ ခွတ် ဆို တဲ့ အတန် နဲ့ တူ ဝက်မင်း ရွှေ လက်သီး ဘီလီ လမ်း က တခါ တည်း ပက်လက် ကို လမ်း လဲ ကြ သွား ပါ ရော ဒန်လူကြီး က ပြန် ထား ဖို့ တစ် က နေ 30 ထိ တိုင်မင် ခေါ် ပြီးမဲ့ လဲ ပြန် မ ထ နိုင် တော့ ဒါကြောင့် ဂျင်ညာ ကို အနိုင် ပေး လိုက် ရ တော့ တယ် ဂျင်ညာ တသက်တာ မှာ ဒီတခါ ဝမ်းသာ ဆုံး ပဲ တဲ့ तू आ से ऑनलाइन ने एकरे बहिन जी लो मैं मेंजी ब्यों ने दे साने बिदा रो तू लो शोने लाऊंगे वो नहीं तू लेटे ठे बिरो जिंजा वो बीबी खागा से सोये ने ट्रक वाजा ले तवाई लो हाले नहीं तू शों तू जिंजा कोन्या ने बोबो कोन्या ने डाबे मजा मी वो भी मी दे रामु पंडे आईमे आ डाउन नहीं लेटे ကလေးတိုင်း 9 ပေါင် ဆုချပြီးတော့ မော်တော်ကားကို စီးလုံး ငှပြီးတော့ ကြွားကြွားဝါဝါနဲ့ ခေါ်သွားတယ် ကားထဲမှာတော့ သူက ဂျင်ညာကို တအားချီးမွမ်းတယ် မင်းတိတ်တော်တယ် တိတ်တော်တဲ့ လူကလေး ကိုကောင်းကောင်းတောင် ပြုတ်သွားသလား အောင်းမရတယ် ကွာ ဒီတော့ ဂျင်ညာ ဒါထက် ကျွန်တော် ဝက်ပင်း ရွှေလက်သီးကို ဘလုံနိုင်အောင် ထိုးတက်လိုက်ကြောင်း မစ္စတာ ကားကို ပြောပြလိုက်ပါဗျာ เอ้ยสึกฉันอ่ะลูสึกฉันถ้าบิ่มเลลอลอเตรอกอมมาลิโอเมี้ยต่วยบ่มากองเตบูกว่าว่าจังเลยสรอกเมี้ยแม่นามาแลตลอดโหถิถ่าเด้ขะมะลั่นปิ่นี่บ่าอูเมกว่าหึหอบบ่าเด้บยาจนเลยแห่ยะต้องเยอะหลอกดออ้ายหาเด้ปั้นเผื่ออูมาบ่เอ้กองมาลิกเวถ้าบิ่มเมี้ยงาคินลุตะคู่ดอตะดิไปไล่อูเมหนองมะดอบีลีลั้นเน่ သူခေါ်မဲ့စိတ်မကြည်ပွဲမှာမသက်လေနဲ့ကွာဝေဝေအားရှောင်ကြလာ။အိုးဘာကြောင့်ရှောင်ရမှာလဲဗျာ။သူ့ဒီတခါနိုင်အောင်တတ်နိုင်နောက်တခါလည်းနိုင်ရမှာပေါ့ဗျာ။နိုင်မယ်ဟုတ်လား။ရဲဆိုင်ပိုင်ရှင်ကသူ့ဘက်သက်တဲ့ခဲထားတဲ့ဆေးပြင်းလေးကိုဖြုတ်ပြီးတော့တသုံးတရာပြောမလို့လှုပ်ပြီးမှမပြောတော့ဘဲနဲ့ဆေးပြင်းလေးကိုပြန်ခဲနေလိုက်တယ်။ဒီတော့ဂျင်ညာဟုတ်တယ်လေ အခုနိုင်ခဲ့တာခမအမြင်မဲမို့လား။ဒီတော့မှအရက်ဆိုင်ပိုင်ရှင်ကမနေတာတော့ပဲ။ဒီမှာတငယ်ရဲ့
မင်းကိုသူကတမင်ရှုံပေးလိုက်တာကွာကောင်မလေးကမင်းလက်ဝဲသမားမဟုတ်မှန်းသိလို့တနာသွားတာနဲ့ဘီလီကိုသူတကယ်ချေရုံးမှရင်မင်းကိုရှုံပေးလိုက်ပါလို့ကြိတ်ပြောထားလို့ကွာဟမ်မင်းလိုကောင်များကိုကတကယ်ဆိုရင်10မိနစ်10စက္ကန့်တောင်ခံနိုင်မှာမဟုတ်ဘူးကွာအခုဟာသူကစားသလောက်ပဲရှိသေးတယ်ဗျာကျွန်တော်ကစားတာဟုတ်လားရင်ကြားရောင်ကိုက်နေတဲ့သူမျက်နှာကိုလက်နဲ့ဆိုင်ရင်နဲ့မယုံကြည်နိုင်တဲ့မျက်လုံးတွေနဲ့အရက်ဆိုင်ရှင်ကိုကြည့်နေတယ်။အေးအဲ့ဒါကြောင့်နောက်တစ်ခါဆိုရင်တော့မင်းကို तू ကညာမှာမဟုတ်တော့ဘူးဟာတကယ်ပြောတာ။ရင်ကြားဟာ तू ကြောနောက်ကမော်တော်ကားကူရှင်ကိုစိတ်ပြက်လက်ပြက်နဲ့မှီချလိုက်ပြီးတော့ဒါဆိုမစ္စတာကာက तू နဲ့ပြန်ဆက်တော့မှာပေါ့မဆက်ပါဘူးကွာဒါတော့စိတ်ချသားမှာဒါပေမဲ့ကျွန်တော်ကမစ္စတာကာနဲ့တွေ့ရင်ဒင်းကိုရှောင်မလို့ဘူးပေါ့ကဲကဲဒါတွေကြူပြီးတော့တွေ့မနေပါနဲ့ဦးကွာအေးအေးဆေးဆေးအနားယူလိုက်ပေါ့နောက်ပြီးတော့ငါခုနကပြောတာယူမင်းအကျိုးရောငါအတွက်ပါတို့အားလုံးအဖို့ကောင်းဘယ်သူမှမပြောနဲ့နော်သိလားရင်ညာရဲ့အိမ်ခန့်ကိုပြန်ရောက်တော့အရက်ဆိုင်ရှင်ကအိမ်ရှင်မာယူငွေတရှိလင်ထုတ်ပေးပြီးတော့ရင်ညာအတွက်ဘစ်ကိုကောင်းကောင်းချက်ပြေဖို့နဲ့မျက်နာကိုပြုစုပေးဖို့မှားပြီးတော့ထွက်သွားတယ်။တပတ်လောက်ကြာတော့မျက်နာလည်းပျောက်တင်အောင်ရှိပြီမို့။ဂျင်ဂျာမစ္စတာကတ်တာနဲ့တွေ့ကျင်သိပြင်းပြတာနဲ့မအောင်နိုင်တော့ပဲတဏှာကြီးလောက်ကြာအောင်သူ့ကိုယ်သူတအားပြီးတော့ဂျော်လီပိုင်းလို့ရက်ဆိုင်ကိုထွက်ခဲ့တယ်။တလန်လုံးသူ့စိတ်ကူးတွေနဲ့သူရှောက်လာတာဆိုင်ရှိရောက်တော့အဲ့ဒီစိတ်တွေလေမုန်တိုင်းနဲ့ပါသွားသလိုပျောက်သွားကုန်တယ်။ဘာကြောင့်လဲဆိုတော့ဘီလီကိုဆိုင်ရှိရတဲ့တိုင်မှာမိရသားတွေ့ရလို့ပဲဘီလီယာသူ့မြင်တော့ဘောင်းမီအထက်နှိုက်ထားတဲ့လက်တွေကိုထုတ်ပြီးတော့သူ့စီရှောက်လာတယ်။ရင်ညရင်ထဲမှာတော့အမြောက်ပြက်သလိုတဒိမ့်ဒိမ့်နဲ့ခံစားနေရတယ်။သူ့နားရောက်တော့ဘီလီယာလက်တစ်ဖက်မြောက်လိုက်တယ်။ဒါပေမဲ့ရင်ကြအာအသင့်စရာဖြစ်ရတာကတော့ဘီလီယာသူ့ကိုထိုးဖို့မဟုတ်ဘဲနဲ့လက်ဆွဲနှုတ်ဆက်ဖို့လက်ကမ်းခြင်းဖြစ်နေလို့ပဲ။ပြီးတော့ဘီလီယာပြောတယ်။ဒီညတော့အလကားပဲမိတ်ဆွေ။ကျင်ရာနဝေတိန်အောင်နဲ့အလကားပဲဟုတ်လားဟုတ်တယ်ကွအလကားပဲနောက်ဖေးကမှဟိုမသားကြီးအခန်းအောင်ပြီးတော့ကုတ်နေတယ်ကွဒါပေမဲ့ကျွတ်တို့ဒင်လွတ်အောင်မရှောင်းနိုင်ပါဘူးတနေ့မတွေ့တနေ့တော့တွေ့ရတာပေါ့ကျင်ရာနားမလဲပဲဘယ်ကမသားကြီးလဲဗျာဘယ်သူရှိရမှာလဲကွဒီဆိုင်ပိုင်ရှင်ဝက်စင်ဆိုတဲ့မသားကြီးပေါ့ကွဒါနဲ့မင်းမသိသေးဘူးလားဘာတိရမှာလဲဗျာကျုပ်ကတပတ်လုံးအေးမိပြီးတော့ဖြားနေတာဘာပြုတ်လို့လဲဟိုဒီလိုဆိုလဲပြောရတာပေါ့ဂျူလီယာတက်ကာနဲ့အဲ့ဒီကြောင်သူတော်ခွေးသခိုးကြီးဟာမနေ့နေ့လဲဆက်တနာရပဲလက်ထပ်လိုက်ရပြီလေငါ့ကိုခုလုံးလုပ်ပြီးတော့ငါ့အချစ်ကိုယူသွားတာကွာစိတ်စိတ်တွေးလေဒေါသဖြစ်လေပဲငါကမင်းကိုအရှုံးပေးလိုက်ရတဲ့ပေါင်တရားနဲ့ငါရည်သားတွေကိုဝယ်သွားတာပဲကွာဒင်းငါ့ကောင်မလေးကိုကြည့်တဲ့ကြီးဟာမယိုးသားဘူးလို့အစငါစိတ်ထဲမှာတော့အထင်လိုက်သားပဲ။ရင်ညာဟာသူ့နောက်ကျော်မှာအုတ်တိုင်းသာခံမနေရင်ပက်လက်လန်လဲကြသွားမှာအမှန်ပဲ။သူဟာသူ့ကိုယ်သူပဲသနာရမလား။ဘီလီကိုပဲသနာရမလား။မဝေခွဲတော့နိုင်တဲ့အတွက်၃မိနစ်လောက်တွေးပြီးတဲ့နောက်လောက်လေးမှန်တဲ့ခွေးတကောင်လိုအမိကုတ်ပြီးတော့ပြန်သွားပြီးအိပ်ရာထဲတခါတည်းတန့်ဝင်နေတော့တဲ့။ဗီဒီယိုလေးကိုအဆုံးထိနားဆင်ပေးခဲ့တဲ့အတွက်မိတ်ဆွေများကိုအထူးပဲကျေးဇူးတင်ရှိပါရယ်ခင်ဗျာအားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာစွာနဲ့ရှင်ပြုံးနိုင်ကြပါစေခင်ဗျာ